ကမ္ဘာပေါ်မှာဖတ်ရှုသူအများအပြားရှိနေတယ် Discover Magazine ရဲ့ Internet Website အကြောင်းကိုလည်းမိတ်ဆက်အနေနဲ့ရှုစားကြရအောင်ပါဖြစ်ပါတယ်ရှင်ကမ္ဘာပေါ်မှာဖတ်ရှုသူအများအပြားရှိနေတဲ့ Discover Magazine ရဲ့ Internet Website လိပ်စာကတော့ www.discovermagazine.com ပဲဖြစ်ပါတယ်ဒီ website မှာတရဝရရဲ့နေထိုင်ကျက်စားမှုအစဉ်စဉ်ကျန်းမာရေးဆိုင်ရာသုတေသနတွေ့ရှိချက်တွေနောက်ဆုံးဖြစ်ပေါ်တိုးတက်နေတဲ့သိပ္ပံနဲ့နည်းပညာဆိုင်ရာသတင်းတွေလူတွေရဲ့စိတ်နေသဘောထားနဲ့အုံနောက်အပေါ်လေးလာတွေ့ရှိချက်စာအုပ်တွေကိုလေးလာဖတ်ရှုနိုင်မှာဖြစ်ပါတယ်ဒီ website မှာကျန်းမာရေးနဲ့ဆေးဘက်ဆိုင်ရာကဏ္ဍစိတ်နဲ့အုံနောက်အထူးလေးလာတွေ့ရှိချက်နည်းပညာ၊နေအဖွဲ့အစည်း၊ကမ္ဘာကြီးပေါ်ကတတ္တဝါတွေရဲ့နေထိုင်မှုပုံစံတွေ၊သဘာဝပတ်ဝန်းကျင်စာအုပ်တွေကိုကဏ္ဍလိုက်ဖော်ပြပေးထားတာဖြစ်ပါတယ်။ဒါအပြင်ခေါင်းစဉ်တွေအနေနဲ့ကျေတရားတွေ၊ဂျိုတွေကစပြီးနေရောင်ခြည်စွမ်းရည်သုံးဆိုလာစနစ်တွေအထိကဏ္ဍမျိုးစုံရှာဖွေလေ့လာနိုင်အောင်လည်းတင်ပြပေးထားတာပါ။ဒီ website မှာတင်ပြထားတဲ့ကဏ္ဍတစ်ခုချင်းစီဟာစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေဖြစ်တာမို့ကမ္ဘာပေါ်မှာလူကြည့်အများဆုံး website တစ်ခုဖြစ်ရှိနေရလဲဖြစ်ပါတယ်ရှင်။